အဖွဲ့အစည်းစီမံစည်းကမ်းတွေကိုချုပ်ဖောက်တဲ့ဆိုပြီးနာဂအမျိုးသားဆိုရှယ်လစ်ကောင်စီကပလန်NSCN-K ကဒုတိယစစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်မှုကြီးနီကီဆူမီအပါအဝင်ခေါင်းဆောင်သုံးဦးကိုထုတ်ပယ်လိုက်တယ်လို့အဲ့ဒီအဖွဲ့ပြောရေးစုခွင့်ရှိသူဘုံမူဂျူလိုင်ထောင်းကတီဗီဘီကိုပြောဆိုပါတယ် တူတရာစေဦးစီးချုပ်အပါအဝင်နာကတက်မတော်ကာကွယ်ရေးဝန်ကြီးဌာနတပ်ပိုင်းဆိုင်ရာအရာရှိဒုတိယဗိုလ်ချုပ်ကြီးညံလန်နဲ့ဝန်ကြီးစတာဆွမ်တို့ကပါတီအတွင်းစည်းလုံးမှုပြုတ်ကွဲစီဖို့စည်းရုံးမှုတွေပါဝင်ပါတီရန်မုံဝင်အိန္ဒိယရူပီ၃၀၀နီးပါးကိုအလွယ်သုံးစားလုပ်ခဲ့တဲ့အချက်တွေနဲ့ပါတီကနေထုတ်ပယ်လိုက်တာဖြစ်တယ်လို့ဆိုပါတယ် နာဂအမျိုးသားဆိုရှယ်လစ်ကောင်စီကပလန်NSCN-K အဖွဲ့ကအစိုးရနဲ့စကိုင်းလန်းဒေသကြီးပနာမအပြစ်ခတ်ရစေးသဘောတူစာချုပ်ဘိုင်လက်ထရယ်ကို2019ခုနှစ်ဧပြီလကလက်မှတ်ရေးထိုးထားတဲ့နာဂလက်နက်ကိုင်အဖွဲ့ဖြစ်ပေမဲ့အစိုးရဖော်ဆောင်နေတဲ့တနိုင်ငံလုံးအပြစ်ခတ်တိုက်ခိုက်မှုရစေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးဖို့အစီအစဉ်ရှိဘူးလို့ဘုံမူဂျူလိုင်ထောင်းကတီဗီဘီကိုပြောဆိုပါတ